Elimination Fight 3 မှာ Dragon ခုနှစ်ဆိုင်ပါဝင်ခဲ့ပြီးနိုင်ပွဲနှစ်ပွဲသာရှိခဲ့တာကျန်တဲ့၅ပွဲမှာတေးရလဲနဲ့သာပြီးဆုံးခဲ့ပါတယ်အဓိကတွဲဆိုင်အဖြစ်ထိုးသက်ခဲ့တဲ့တတိယလေဝီကလပ်ကစောကောမှုတို့နဲ့ Time Fight ကစားသမားစင်မန်းလေးတို့တွဲဆိုင်မှာငါးကြီးအထိအနိုင်ရှုံးမပေါ်ပဲပူးတွဲတည်ကြခဲ့ပါတယ်ပွဲစမှာတူးနဲ့တူအကြောင်းမသိသေးတာကြောင့်ရှိန်နေခဲ့ပြီးထိရောက်မှုမရှိတဲ့အောက်ခြေကန်ချက်တွေနဲ့ပထမအချီပြီးဆုံးခဲ့ပါတယ်ဒုတိယအချီနဲ့တတိယအချီများမှာအပူးချုပ်တွေနဲ့တာအချိန်ကုန်ခဲ့ပြီးစင်မန်းနီဟာဝိုင်းရင်လဝိကြော်ပြီးစောကောမူတို့ရဲ့ထိုးလုံးထိုးပွက်တွေကိုရှောင်နိုင်ခဲ့ပါတယ်။နောက်ပိုင်းအချီများမှာစောကောမူတို့ရဲ့ဒဲလက်သီးထောက်လက်သီးနဲ့ခြေကန်ချက်တွေကထိရောက်ခဲ့ပြီးစင်မန်းနီကိုအသာစီးထိုးတက်နိုင်ခဲ့တော့လဲအလဲထိုးနိုင်ခြင်းမရှိတာကြောင့်တေးရလက်နဲ့တာပြီးဆုံးခဲ့ပါတယ်။စင်မန်းနီဟာစောကောမူတို့ထိုးတက်ဖူးတဲ့ Time Fight ကစားသမားတွေထက်အဆင့်မြင့်တဲ့ကစားသမားတစ်ဦးဖြစ်တာကြောင့်စောကောမူတို့အနေနဲ့စင်မန်းနီကိုတတိထားရှင်ပြိုင်ခဲ့ရပါတယ်။2015-2019ရွှေကပတ်ချန်ပီယံသွေးသိအောင်နဲ့လုံမဏီ3နှစ်ကွယ်ချန်ပီယံဒွန်ဆန်ပေါင်းတို့ပွဲမှာသွေးသိအောင်ရဲ့ထိုးလုံးထိုးခွက်တွေကြောင့်လဝေပရိသတ်တွေစိတ်ပျက်ခဲ့ရပါတယ်။ပွဲစကတည်းကဒွန်ဆန်ပေါင်းရဲ့တံတောင်ရိုက်ချက်ကြောင့်သွေးသိအောင်ခေါင်းကွဲခဲ့ရပါတယ်။ဒွန်ဆန်ပေါင်းဟာ professional လဝေပွဲပေါင်း200ကျော်မှာနှစ်ပွဲသာရှုံးနေထားသူတဦးဖြစ်ပြီးသူအားတန်တဲ့ခြေခက်ချက်တံတောင်ရိုက်ချက်တွေနဲ့သွေးသိအောင်ကိုအခက်တွေ့စေခဲ့ပါတယ်။သွေးသိအောင်ဟာဒီပွဲမှာဒွန်ဆန်ပေါင်းကိုရှိန်နေခဲ့ပြီးငါးကြီးစလုံးမှာဒွန်ဆန်ပေါင်ကသွေးသိအောင်ကိုအသာစီးထိုးတက်နိုင်ခဲ့ပါတယ်။သွေးသိအောင်ဟာဒီနေ့ဝဲမတိုင်ရင်နိုဝင်ဘာလ9ရက်နေ့ကကျင်းပခဲ့တဲ့ပြည်ပြည်နယ်နဲ့ရိုးရာလက်ဝဲပြိုင်ပွဲမှာလည်းဝင်ရောက်ထိုးတက်ထားပါတယ်။လာဟုန်နိုင်ငံသားပတ်မွန်ချွန်နဲ့ပတ်ရောင်မင်းသားစောဖူးခွားတို့ပွဲစဉ်မှာပတ်မွန်ချွန်ကစောဖူးခွားကိုငါးကြီးတွင်အလဲထိုးမဲ့အနိုင်ရရှိခဲ့တယ်လို့ရန်တိုင်ထွန်းကလည်းမင်းထက်ကျော်ကိုဒုတိယအချီတွင်အလဲထိုးနိုင်ခဲ့ပါတယ်။အခြားတွဲဆိုင်တွေဖြစ်တဲ့တမီအောင်နဲ့တိန်ဆူသုံးဝင်းတန်းနဲ့ခွာကနောင်မှာစိုးတဲ့စုလိုက်ဦးတို့ပွဲစီရလဲတေးရလဲနဲ့သာပြီးဆုံးခဲ့ပါတယ်။